မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့အောက်တိုဘာလ16ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတက်ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ကမြို့တွေမှာစစ်ကောင်စီကအခုရက်ပိုင်းမှာလူလက်နက်ရိတ်ခါဖြစ်တင်းမှုတွေလုပ်နေကြပါတယ်။ Green အမျိုးသားမျက်ကာကွယ်ရေးတပ် KNDF စတင်ဖွဲ့စည်းပြီး28လအတွင်းတပ်ဖွဲ့ဝင်ရဲဘော်181ယောက်ကြာဆုံးမှုရှိခဲ့တယ်လို့ KNDF ကထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့ Green ပြည်ဖရူဆိုမြို့နယ်ဒေသကိုစစ်ကောင်စီကစစ်ကြောင်းထိုးလာတာကြောင့်ဒေသခံ1000ကျော်ထပ်ပြီးတော့စစ်ရှောင်နေကြရတဲ့အကြောင်းသတင်းပေးပို့ချက်မွန်ဒေတာမှာရှိတဲ့မွန်ဘာသာကျောင်းတွေမှာအလေတန်းအဆင့်အတွက်သင်ကြားမဲ့သင်ယိုးညွှန်းတဲ့အသစ်တွေကဘာထူးခြားမှုတွေရှိမှလဲဆိုတာနဲ့ဒေါ်လာ1ဘီလီယံလောက်ကုန်သွယ်မှုအရှုံးပြနေတဲ့မြန်မာနိုင်ငံရဲ့ကုန်သွယ်ရေးနဲ့ရှေ့အလားအလာတွေကဘယ်လိုရှိနေသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။အခုရက်ပိုင်းတွင်ရခိုင်ပြည်ကမြို့နယ်တချို့မှာစစ်ကောင်စီကလက်နက်လူရင်အားနဲ့ရိတ်ခါဖြစ်တင်းမှုတွေအရင်တုန်းကထက်ပိုမိုလှုပ်ဆောင်လာနေတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်တပ်တော်ရဲ့အင်းနဲ့စစ်ကောင်စီတပ်တို့ကြားရာရဲ့အပြစ်ခတ်ရက်စဲထားပေမဲ့ရခိုင်အမျိုးနယ်တချို့နယ်ပလဲဝါမြို့နယ်တို့တွေမှာစစ်ကောင်စီကလက်နက်လူရင်အားနဲ့ရိတ်ခါတွေဖြစ်တင်းလာနေတာပါ။ပြီးခဲ့တဲ့အောက်တိုဘာလ12ရက်နေ့တုန်းကလည်းမြေပုံမြုတ်နယ်စငင်းကျေးရွာရှိတောင်ပေါ်မှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်ကရိတ်ခါဖြစ်တင်းမှုများလာနေပြီးတောင်ချေမှာလည်းဆန်ရိတ်ခါတူလောင်ဖို့အတွက်ယာယီအမိုးကာတွေဆောက်လုပ်ထားတယ်လို့ဆိုပါတယ်။တပင်အောက်တိုဘာလ14ရက်နေ့တုန်းကလည်းကြောက်တော်မြုတ်နယ်ဘက်ကစစ်ကောင်စီတပ်ကစစ်ကားတွေနေပြီးစစ်ရဲရင်တွေနဲ့ရိတ်ခါတွေတည်ယူပို့ဆောင်နေတယ်လို့ကြောက်တော်ဒေသခံတူကလည်းပြောပါတယ်။အင်းနဲ့မြန်မာစစ်တပ်တို့အပြစ်ခတ်ရက်စဲထားတာတနည်းနည်းပါးကြာမြင့်လာပြီဖြစ်ပေမဲ့စစ်ကောင်စီရဲ့လုပ်ရက်တွေကြောင့်ငြင်းချမ်းနေတဲ့အခြေအနေကနေပြောင်းလဲလာနိုင်တယ်လို့လဲဆိုပါတယ်။2021ခုနှစ်စစ်ကောင်စီကအာဏာသိမ်းပြီးနောက်ခရီးနှစ်အမျိုးသားများကကွယ်ရေးတပ် KNDF စတင်ဖွဲ့စည်းပြီး28လအတွင်းတပ်ဖွဲ့ဝင်ရဲဘော်181ယောက်ကြာဆုံးမှုရှိခဲ့တယ်လို့ KNDF လာစင်သတင်းထုတ်ပြန်ချက်အရသိရပါတယ်။ကြာဆုံးသွားတဲ့ KNDF တပ်ဖွဲ့ဝင်ရဲဘော်တွေရဲ့မိသားစုဝင်တွေအတွက်လာစင်ထောက်ပံ့ပေးနေတာရှိတယ်လို့ KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်။အဲ့ဒီ28လအတွင်း KNDF ကပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီကြားတိုက်ပွဲပေါင်း1065ကြိမ်ထက်မနည်းဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲတွေထဲမှာတော့စစ်ကောင်စီတပ်ဖွဲ့ဝင်က1382ယောက်ထက်မနည်းသေဆုံးခဲ့တယ်လို့ဆိုပါတယ်။ Green အမျိုးသားမျက်ကာကွယ်ရေးတပ် KNDF ဟာတရင်22ရင်းနဲ့အခိုင်အမာဖွဲ့စည်းထားပြီး Green ပြည်ရဲ့မြို့နယ်အသီးသီးနဲ့ရှမ်းပြည်တောင်ပိုင်းမှာရှိတဲ့မြို့နယ်တွေမှာပါတပ်ဖြန့်ပြီးတော့လှုပ်ရှားနေကြပါတယ်။စကိုင်းတိုင်းဒေသကြီးကလေးမျိုးကနေရန်ကုန်ကိုပြေးဆွဲနေတဲ့မြမမျိုးသားလေးကြောင်း MNA လေရင်လက်မှတ်တဆောင်ကို3000ကျပ်အထိစေနှုန်းမြင့်တက်လာတယ်လို့လေရင်လက်မှတ်ရောင်းဌာနတာဝန်ရှိသူကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာ16ရက်နေ့ကမြမလေးကြောင်းလိုင်း85နှစ်ပြည့်စင်ရတူနှစ်ပတ်လည်နေ့ကျင်းပပြီးနှစ်ရက်ကြာမှာလေရင်လက်မှတ်တဆောင်ကို9000ကျပ်အထိတိုးမြင့်ရာကနေအခုအောက်တိုဘာလ16ရက်နေ့တလပြည့်တဲ့အချိန်မှာတော့3000အထိစေနှုန်းမြင့်တက်လာနေတာဖြစ်ပါတယ်။အခုလိုလေရင်လက်မှတ်စေနှုန်းမြင့်တက်လာတာကြောင့်ရန်ကုန်ကိုတွားမဲ့ခရီးသွားပြည်သူတွေအခက်တွေ့နိုင်တယ်လို့လည်းသိရပြီးအရင်တုန်းကလည်းဂျိုတင်ဘုတ်ကင်လက်မှတ်လှုပ်ထားတဲ့သူတွေကိုတော့စေနှုန်းမပြောင်းလဲဘူးလို့လေရင်လက်မှတ်အယောင်ဌာနကတာဝန်ရှိသူကလည်းပြောပါတယ်။ကလေးမျိုးကိုအခုနှစ်အစောပိုင်းတုန်းကမြမမျိုးသားလေးကြောင်းလိုင်း MNA အဲကမ္ဘောဆာအဲတန်တွင်စတဲ့လေးကြောင်းလိုင်းတွေပုံမှန်ပြေးဆွဲနေကြပြီးအခုလက်ရှိအချိန်မှာတော့မြမမျိုးသားလေးကြောင်းလိုင်းတစ်ခုသေးတာတပတ်ကို၄ရက်နဲ့ပြေးဆွဲနေတာဖြစ်ပြီးကြံလေးကြောင်းလိုင်းတွေကတော့ရက်နာထားရတယ်လို့သိရပါတယ်
Mizoram bi ne zan fain ke ya inia myama ne za su kwa ta ywa ma sait jwa se bia 15 kilo ko october 23 ye ni ga myama naingan da tyaok si ga ni phan si ya mi khe ba re chu tin tadin ya shi tha de a che a ya a tan rifle tat pwe ga october 23 ye ni ma chwin bi ne haimwel ywa ma ni de a tat 24 ni a ywe khambit tan ko sait jwa se bia a long ta tain kwe a le chain 15 kilo ne a du phan si khe ra lo ဆိုပါရယ်အခုဖမ်းမိခဲ့တဲ့စိတ်ကြွဆေးပြားတွေကတော့နိုင်ငံတကာပေါက်ဈေးအရာရူပီးငွေ 3,500 လောက်ရှိတယ်လို့ဆိုပါရယ်မီဇိုရမ်ပြည်နယ်မှာပြီးခဲ့တဲ့အောက်တိုဘာလ3ရက်နေ့နဲ့4ရက်နေ့ကလည်းမြန်မာနိုင်ငံသား2ယောက်စီကနေရူပီးငွေ 3,600 လောက်တန်ဖိုးရှိတဲ့စိတ်ကြွဆေးပြားတွေကိုဒေသတွင်းကအာဏာပိုင်တွေကဖမ်းဆီးရမိခဲ့ပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါရယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလောကတွေကိုတင်ဆက်ပေးသွားမှာပါ။ခရီနီပြည်ဖရူဆူမြို့နယ်နဲ့ဘောလခဲမြို့နယ်အဆက်မှာရှိတဲ့တော်ခုအုပ်စုအတွင်းစစ်ကောင်စီရဲ့လေနဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ဒေသခံ10,000လောက်ထပ်မံပြီးတော့စစ်ဘေးရှောင်နေရပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လင်းမြာကသတင်းပေးပို့ထားပါတယ်။ဂရင်းနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှစ်ဥပညာကအခြေအနေတွေကိုအခုလိုပြောပြပါဗျ။ကျွန်တော်တို့ခမ်းမလူရည်တာနဲ့ဆိုတော့တောင်းပေါ့နော်လူရတောင်းထပ်မထပ်ဆောင်ရတာပေါ့နော်။အခုကဒီဟိုတော့ခုအုပ်စုအထိပါကျွန်တော်ဒီပုံကြေချင်းခါနဲ့တကြမို့အဲ့တော့ကိုအုပ်စုသူကြည့်ရမှာရောင်းနေပြီးသားဆစ်ဆောင်နေလေ။ရာနဲ့တူပေါ့နော်။ထားရတော့တောင်းထပ်မထပ်ဆောင်ရတာရှိတော့ပေါ့နော်။အဲ့ဒါနဲ့ဆိုတော့တောင်းကတော့ကျွန်တော်ဒီအကူအတစ်စစ်စစ်ပေါ့နော်တခါမှမရှောင်ဘူးသူတောင်းအောင်ဆောင်တယ်ပရိုဆိုမြို့နယ်တွင်းနဲ့နန်းဖဲကျေးရွာနီးမှာမကြာခဏတိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီဘက်ကလေရီဘုံကျဲတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုလည်းလှုံ့ဆော်နေတယ်လို့ဒေတာခန်တွေကပြောကြပါတယ်ထပ်မံဆစ်ရှောင်လာတဲ့ဆစ်ရှောင်ပြည်သူတွေအတွက်လက်တလောအစားအသောက်တွေအခက်အခဲတွေရှိတယ်လို့အမိုးကာနဲ့ဆေးဝါးတွေလည်းလိုအပ်နေတယ်လို့ဥပညာကဆက်ပြောပါတယ်လောကတနစာဝန်ကြီးခဲရရှိတဲ့အမှုကခဲခဲရရှိတဲ့ဒါရနာလိုစီဝါပေါ့နော်လောကချင်းရှိတဲ့ကျောင်းတွေတော့များပိတ်ခါလိုက်ရတာရှိတဲ့ကြောင့်မို့ခရီးတွေလည်းတော့ကျောင်းလက်လက်ကလေးပေါ့နော်ကျောင်းတော့နိုင်တဲ့အချိန်မှာရှိရတာခေါ့ပြီးခဲ့တဲ့အောက်တိုဘာလ6ရက်နေ့ကတော်ခုကြီးရွာအုပ်စုတဲကကြီးရွာတွေဝါကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စာတီကျောင်းဆောင်ပျက်စီးခဲ့ရပါတယ်စစ်ကောင်စီဟာစစ်ကြောင်းထိုးရေးဝေရောက်လာတဲ့ကြီးရွာတွေမှာမိုင်းတွေထောင်ထားတာရှိတာကြောင့်ကြီးပါသားတွေအနေနဲ့နေရပြမလာကြသေးဖို့ကာကွယ်ရေးတပ်ဖွဲ့တွေကအသိပေးထားတာရှိပါတယ်ဖရူဆိုမြို့နယ်တော်ခုအုပ်စုမှကြီးရွာပေါင်း71ရွာရှိပြီးဆက်ဆောင်ရတဲ့ကြီးရွာအနည်းဆုံး5ရွာရှိတယ်လို့ဒေသခံတွေကပြောပါတယ်မို့အမျိုးသားအလေတန်းចောင်းသားတွေအတွက်ခင်းနဲ့အညီပြောင်းလဲပြီးတော့အသည့်ရေးဆွဲထားတဲ့အလေတန်းအဆင့်မွန်ဖတ်စာနဲ့မွန်သမိုင်းဘာသာရက်ကိုလာမယ့်ပညာသင်နှစ်မှာစတင်ပြီးတော့မိတ်ဆက်တင်ကြားပေးသွားမယ့်အကြောင်းကိုလွတ်လပ်တော်မွန်သတင်းအေဂျင်စီကမီဒီစီကတင်ဆက်ပေးပါမယ်ရှင်အသည့်ရေးဆွဲထားတဲ့မွန်ဖတ်စာနဲ့မွန်သမိုင်းဘာသာရက်အသင်းတစ်ခုကိုမွန်မျိုးသားအလေတန်းဆရာဆရာမတွေစီကိုပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့ကစတင်မိတ်ဆက်ဆွေးနွေးခဲ့ပြီးဖြစ်တယ်လို့မူတော်မျိုးနဲ့မွန်အမျိုးသားចောင်းဆရာမတို့ကပြောပါတယ်လောကောညာနာလတောအတင်းအပ်တဲ့ကစားတိုင်းဆောင်နှောက်ပေးတင်ရောစာအောက်ကိုရေးဆွဲလို့ပြီးပြီအခုဆိုပေါင်နှိုက်တိုင်းမှာအက်ထားတယ်ပေါ့ဟိုနေ့ကကျမတို့သွားတော့ကစာအောက်အသေးနဲ့ပတ်သက်ပြီးမိတ်ဆက်ပေးတယ်ခလဲတွေရဲ့ညံရည်နဲ့ကိုက်ညီမှုရှိမရှိတွေကိုတော့ဆွေးနွေးပြီးတော့ဒီစာအောက်ကိုနောက်နှစ်ကျတင်ကြားဖို့ရည်ရွယ်ထားတယ်ဒါဆင်ချူနော်ဆန်တို့ကလည်းညီတော်ခဏတော့အရင်ဘာသာရေးအသစ်နှစ်ခုကိုခင်းတဲ့အညီပြောင်းလဲရေးဆွဲထားတာကြောင့်ចောင်းသားလူငယ်တွေအတွက်တင် जा တင်ယူမှုလွယ်ကူမှာဖြစ်တယ်လို့လဲသူမဆက်ပြောပါရယ်လက်ရှိမော်မျိုးသားပညာရေးဌာနမှာအလဲတန်းចောင်းသားတွေကိုအစိုးရတင်ယူညွှန်တန်းတိုင်းတင် जा ပေးနေပြီးနောင်ပညာသင်တွေမှာမွန်ဖတ်စာနဲ့သမိုင်းဘာသာရပ်ကိုထပ်သွင်းတင် जा ပေးတော့မှာဖြစ်ပါတယ်အခုတင်ယုံညွန်တန်းဟာចောင်းသားလူငယ်တွေအတွက်အဓိကကျတဲ့တင်ယုံမူပေါင်းနဲ့ရေးဆွဲထားပြီးပြန်ဖြစ်ပြန်ပြင်ပြုလုပ်ရတဲ့အတွက်အချိန်ယူရေးဆွဲခဲ့ရတာဖြစ်တယ်လို့လည်းမော်မျိုးသားပညာရေးဌာနမှတာဝန်ရှိသူနိုင်ရော့ထကောက်ကဆိုပါတယ်ဘွေကချူမချူနှခတွန်ကမလာရဝတိတေကချူနှခတွန်ဟမ်ကဘွေကချူချပါတင်ယုံညွန်ကိုရေးဆွဲနေတာကြာပြီအရင်ကမွန်ဘက်စာတဘာသာပဲရေးတယ်နောက်ဒီညောင်ကကလေးတွေအတွက်အရန်ရေးပါရဆိုတော့
ဒါလေလာတယ်အဲ့တော့တင်ယုံညွန်တဲ့မိုဘန်ဆွဲတယ်အဲ့ဒါကိုအခြေခံပြီးမှဘာကြောင့်ရာကိုထပ်သွင်းမလဲဆိုတာကိုဆွေးနွေးတယ်ပြီးတော့ရေးဆွဲတယ်ဘဝမနေမနှုံကမေချော့ချော့ခေါနုံကိုဘဝမနေမနှုံကပညာနုံဒီ ပေးခဲ့တဲ့ဇူလိုင်လမှာစပြီးမွန်မျိုးသားပညာရေးဌာနနဲ့ကန္တပေါင်းစုံမှမွန်စာပေသင်းတို့ပူးပေါင်းပြီးမူလတန်းနဲ့အလဲတန်းအစစ်ကျောင်းသားတွေအတွက်သင်ယုံညွတ်အသစ်တွေကိုရေးဆွဲခဲ့ရာမူလတန်းကျောင်းသားတွေအတွက်စတင်သင်ကြားပေးနေပြီဖြစ်တယ်လို့လည်းဆိုပါရယ်လက်ရှိမွန်မျိုးသားကျောင်းအသွင်းမှာအသုံးပြုနေတဲ့သင်ယုံညွန် ကရီကူလမ်မှာမူလတန်းအစီအမှာမိခင်ပါတာစကားကိုအခြေခံသင်ကြားပေးနေပြီအလဲတန်းအစီအမှာမွန်ပါတာနဲ့မြန်မာပါတာကိုအခြေခံသင်ကြားပြီးအထက်တန်းအစီကိုတော့အင်္ဂလိပ်ပါတာကိုအဓိကသင်ကြားပေးနေပါတယ်အခုပညာသင်နှစ်တွင်မွန်မျိုးသားပညာရေးဌာနနဲ့အောက်မှာမွန်မျိုးသားကျောင်းပေါင်း136ကျောင်းဖွင့်လှစ်ထားတာဖြင့်မွန်မျိုးသားကောလိပ်ကျောင်းတစ်ကျောင်းနဲ့အသက်မွေးဝမ်းကျောင်းပညာကျောင်းတစ်ကျောင်းကိုလည်းဖွ
ငွေဘီလီယံနဲ့ချီကျဆင်းလာတယ်လို့စစ်ကောင်စီလက်အောက်ခံစီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အသေးစိတ်ကိုတန်လွင်ထိုင်းသတင်းဌာနကမင်းဟန်တလာမုံကသတင်းပေးပို့ထားပါတယ်။နိုင်ငံခြားကုန်သွယ်မှုဟာပြီးခဲ့တဲ့ဗန်နာရီနှစ်ဧပြီလကနေစက်တင်ဘာလအထိအမေရိကန်ဒေါ်လာ16ဘီလီယံကျော်တိကိုကုန်သွယ်နိုင်ခဲ့ပေမဲ့အခုဗန်နာရီနှစ်
ုပန်နာရေးနှစ်6လအတွင်းပို့ကုန်ကဏ္ဍမှာကန်ဒေါ်လာ9ဘီလီယံသာရရှိထားပေမဲ့သွင်းကုန်ကဏ္ဍမှာအမေရိကန်ဒေါ်လာ10ဘီလီယံကျော်ထိရှိခဲ့တာကြောင့်10ဘီလီယံကျော်ကုန်သွယ်မှုလုံငွေပြနေတာဖြစ်ပါတယ်။စီးပွားရေးပညာရှင်တဦးကတော့နိုင်ငံခြားကုန်သွယ်မှုဟာလာမယ့်ပွင့်လင်းရာသီမှာလည်းတိုးတက်လာဖို့မရှိတာကြောင့်နေဆက်ကုန်သွယ်ရေးနဲ့ဘတ်ဂျက်လုံငွေမှုအခြေအနေနှစ်ရက်စလုံးနဲ့ထပ်မံကြုံတွေ့ရနိုင်တယ်လို့တာလင်တိုင်းကပြောပါတယ်။ပွင့်လင်းရာသီမှာဟိုအီကိုဘယ်ဟာမျောလို့ရလဲဆိုတော့အခုသတိနေတာတော့ဒီ agriculture exposure ညှော်လို့ရမယ်ဆိုတော့ agriculture exposure လည်းအခုကဆန်ကဒီဘက်မှာကိုဒီတင်ရောဒီ eco လည်းဟိုထိန်းပြီးတော့လျှော့နေရတယ်ဆိုတော့ eco လည်းအများကြီးတော့ပြီးတာတက်ကြတော့မရှိဘူးနောက်တစ်ခုကဒီ project sector မှာအဓိကပို့တဲ့ခြေဆုံးကပို့ပုံကတော့ဂါမန့်ပဲဒါပေမဲ့ CNB ရဲ့ပြဿနာတွေအမျိုးမျိုးနောက်ဒီဂါမန့်ကိုလည်းအခုကတတိယနဲ့အဲဟိုဘောဒီမင်းလာလိုက်ပြတာကိုဘယ်လိုက်ပြီးပြတာပေါ့ဒီဒီဒီလာဒီလာ right ကိုထူပေါက်လို့ပါလို့ဆိုပါလို့ဆိုပြီးတော့အစီအမဆန္ဒပြလိုက်ပါပြီးအဲဒီ brand တကယ် branded ဒီဟာဘာမှမလုပ်သိမ့်အပ်တော့ဘူးဆိုတော့အဲဒီဂါမန့်ပိုင်းရတယ်တိတ်တော့တိုးရမှာဖြစ်တယ်ဆိုတော့ပုံရင်းရည်မှာနည်းနည်းပါတူပေါင်းတူနိုင်တာတော့ဒီအစီအကျဲ info ပေါ့စကူးထုတ်ပုံတော့ပဲရှိရှိ trade မှာလည်းတစ်ခုခုဖြစ်တယ်နောက်ပါကြမှာတခုခုကြည့်ရတယ်ဒီကွာဆိုတော့ဒီမာဒီယာရဲ့ရှိနေတဲ့မျိုးလုံးနဲ့ကြုံနေရတယ်ဒါအပြင်နိုင်ငံခြားကုန်သွယ်မှုတွေပြန်လည်မြင့်တက်လာဖို့အတွက်ပို့ကုန်သွင်းကုန်ကဏ္ဍတွေမှာထုတ်ပြန်ထားတဲ့မလိုလားအပ်တဲ့ညွှန်ကြားချက်တွေကိုပြန်လည်ရုပ်သိမ်းဖို့လိုသလိုနိုင်ငံခြားငွေကြေးစည်းနှုန်းတွေလည်းတည်ငြိမ်မှုလိုအပ်တယ်လို့သူကဆက်ပြောပါတယ်စီးပွားရေးလုပ်ငန်းရှင်တဦးကလည်းနိုင်ငံခြားကုန်သွယ်မှုတွေမြင့်တက်လာဖို့ဆိုရင်ပြည်တွင်းထုတ်ကုန်ထုတ်လုပ်နိုင်ဖို့အတွက်ငွေစည်းနှုန်းတည်ငြိမ်ဖို့နဲ့လျှက်စစ်မြှိမှန်အောင်အရင်ဆုံးလှုပ်ဆောင်ပေးဖို့လိုတယ်လို့ပြောပါတယ်သမရောအဓိကတိုးတက်ဖို့ကလေဒီငွေစည်းနှုန်းတွေကလည်းတည်ငြိမ်ဖို့လိုတော့ဗောနော်ငွေစည်းနှုန်းတည်ငြိမ်ဖို့ရဲ့နောက်လျှက်စစ်မီတောင်းကောင်းရဖို့ဗောနော်ဒါလည်းနောက်နှခုဗောလေဒီငွေစည်းတွေကမောကွာဖြစ်နေလို့ရှင်လေဟိုအတက်ကျန်းလေကြက်ကျန်းလေဆိုလို့ရှင်လေဒါလည်းအဆင်မပြေဘူးဗောနောက်လျှက်စစ်မီကောင်းမရရင်လည်းအဲ့ဒီမှာရတဲ့အမျက်နဲ့ဒီစီဘူးနဲ့ပဲပြန်ပါသွားတော့ဗောလေနောက်တစ်ခုကတော့ကျွန်တော်တို့ဟိုနိုင်ငံရေးတည်ငြိမ်မှုဗောလေလုံခြုံရေးပိုင်းနေအခုကဘလို့ဖြစ်ဗောနော်တွားတာလာတာဟိုအခက်အခဲရှိတာဗောအခက်အခဲရှိတဲ့အခါကျတော့အလို့သမားတွေနှာဖို့ခက်ခဲဖြစ်လာတယ်အဲ့ဒါတွေကကုန်ထုတ်လုပ်မှုမှာတွားပြီးတော့ချိခိုက်တာဗောနော်အဲ့မှာချိခိုက်တာနဲ့လူတွေဝင်ငွေကကျတယ်ကျတာနဲ့ဝယ်နိုင်ချမ်းနိုင်ရဲ့အားကလည်းနည်းတယ်ဒါအလို့ကဆက်ဆက်နေတာဗောလေကမ္ဘာပံကတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းချုတ်ချုံချနေတဲ့မြမစီပွားရေးအခြေအနေဟာလက်ရှိအခြေအနေကိုလည်းမထူနိုင်သေးပဲငွေရအမားတွေကြောင့်ထပ်ခါထပ်ခါကျဆင်းလာခြင်းတွေကတိုင်းပြည်စီပွားရေးကိုရသက်ပံထိခိုက်စေတယ်လို့အခုနှစ်ဆန်ပိုင်းမှာအစည်းအဝေးခန်းစာထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။